ရှင်လျာသောဘဝတန်တရားမှာခဏတာလူဖြစ်ကြလို့ဒီလောကမှာဆုံးတွေ့ကြတာဆွေရဲ့မျိုးရဲ့ညီကိုမောင်နှမရဲ့မိတ်ဆွေပေါင်းတင်များနဲ့Sky Daily ကိုကြည့်ရှုနေကြတဲ့မိဘပြည်သူများမင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့23ကြိမ်မြောက်နှစ်သစ်ကူးတက်ကြီးပူဇော်ပွဲအခမ်းအနားကျင်းပပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တိုင်းသားစီလုံးညီညွတ်ရေးပါတီဗဟိုကော်မတီဌာနချုပ်မှကြီးမှုပြီး23ကြိမ်မြောက်နှစ်သစ်ကူးတက်ကြီးပူဇော်ပွဲအခမ်းအနားကိုယမနေ့ဧပြီလ10ရက်နနက်10:00 နာရီကတိုင်းသားစီလုံးညီညွတ်ရေးပါတီဗဟိုကော်မတီဌာနချုပ်မှကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါတက်ကြီးပူဇော်ပွဲကိုပူဇော်ကံပုဂ္ဂိုလ်40ဦးနဲ့အတူပါတီဌာနချုပ်မှကော်မတီဝင်များရန်ကုန်တိုင်းပါတီကော်မတီဝင်များနဲ့ဝန်ထမ်းမိသားစုများစုစုပေါင်းလူဦးရေ150ဦးခန့်တက်ရောက်ခဲ့တယ်လို့သိရပါတယ်။တိုင်းသားစီလုံးပါတီကဗဟိုကော်မတီဌာနချုပ်မှာပြုလုပ်တဲ့တက်ကြီးပူဇော်ပွဲဟာ23ကြိမ်မြောက်သွားပြီ1360နဲ့3ခုနှစ်ကစတာအခု1300အခုဘယ်လောက်လဲ88ဖြစ်တော့ပြီနော်အဲ့တော့20နဲ့30ရောက်သွားပြီအစင်လာမပြတ်ပေါ့အဲ့တော့တက်ကြီးပူဇော်ပွဲလုပ်တဲ့ဒီလိုအစင်လာမပြတ်ရည်ရွယ်ချက်ကတော့မနေ့ကပြောလို့ပေါ့တကယ်ဟိုဒီမှာတွေ့ရတဲ့မြင်ကွင်းကဟိုနှစ်လိုဝယ်ကြည်နူးဝယ်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့တက်ကြီးပူဇော်ပွဲဆိုတာကဒီဘာသာတရားရဲ့အစဉ်လာအရာလဲနော်ပူဇာစပူဇာနေရဘာရောစနိဝဒောစအစရှိသည့်ပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေပေါ့အသက်ရောအဖြစ်နောက်တစ်ခုကကာအားရင်းပေါ့ဟိုတာဝန်ရပေါ့နော်တာဝန်ထမ်းဆောင်မှုရပေါ့ဟိုယာရုဂုံသိမ်ငွေကြီးကိုပြောတာမဟုတ်ဘူးနော်တကယ်တိုင်းပြည်ရဲ့အကျိုးဆိုနည်းနဲ့ချိန်ပေါ့စဉ်းစားပြလုပ်နေတဲ့နော်ပုဂ္ဂိုလ်တွေအဲ့တော့ပြောမယ်ဆိုရင်တော့ခင်မွေး10ပါးမှာပါတယ်လို့ပေါ့ပါတဲ့ဟာပေါ့နော်ဟိုရဟန်းရှိလူသင်ဆရာမင်းဆရာကြားဆရာဆရာသမားများကျေးဇူးရှိတယ်နောက်တစ်ခုကတော့သီလသမာဓိပညာသိက္ခာသုံးရဖြည့်စည်းဖြည့်ကျင့်ရရှိသည့်ရဟန်းပုဂ္ဂိုလ်လူပုဂ္ဂိုလ်အရိယာပုဂ္ဂိုလ်အခုဒီသူတို့ကြော့ခံပုဂ္ဂိုလ်တွေဟာနော်ဒီခမွေးဆယ်ပါးမှာလာတဲ့ဒီချက်တွေနဲ့ဟိုရင်းဖြစ်တာကိုက်ညီတာပေါ့နော်အကိုက်ညီတော့တို့ကလည်းပဲဒီမင်္ဂလာတရားမှာပူဇာစပူဇာနေရဆိုတာပါမယ်နောက်ဂါရောစနိဝဒောစကိုယ့်တဲ့အသက်အရွယ်အဖြစ်ကြီးတဲ့လူဂုံရီအဖြစ်မြင့်မြတ်တဲ့လူဂုံရီအဖြစ်ရောယာရုဂုံသိမ်စီးစိမ်ဥစ္စာမဟုတ်ဘူးခုနပြောတဲ့သီလသမာဓိပညာသိက္ခာသုံးရဖြည့်ခြင်းပြီးတော့တိုင်းကျိုးပြည်ကျိုးမျိုးဘာသာသာနာကျိုးဒါစုပ်နေဒီမှာနက်ဆိုင်လုပ်နေတဲ့လူတွေဆိုတဲ့ဟိုနဲ့ကြော့ကြတာပေါ့နော်အဲ့တော့ဟိုဒီလိုကြော့တာဟာဘာသာတရားနဲ့အစဉ်လာနဲ့အညီလုပ်တာလည်းဖြစ်သလိုမြမလူမှုရေးနော်ဒလေထုံတန်းအစဉ်လာနဲ့အညီလည်းလုပ်တာဖြစ်တဲ့အတွက်ကြောင့်မလို့အလွန်ပဲနှစ်လိုမုံမြတ်တဲ့ခန္ဓာတစ်ခုအနေနဲ့ဟိုတကြီးပူဇော်ပွဲတရားအနေနဲ့လုပ်လိုက်ပါလားနော်လုပ်တဲ့အခါကျတော့ဒီတို့ကိုလည်းပြောပြတယ်နော်ဒီလိုလုပ်တဲ့အစင်လာကောင်းပေါ့အစင်လာကောင်းတစ်ခုကထူထောင်ပြီးပြီဆိုရင်ကိုယ်တင်မကဘူးနောင်မျိုးဆက်တွေအတွက်ပါဒီအစင်လာကိုဆက်ပြီးတော့လက်ဆင့်ကမ်းရမယ်ရှင်သန်စီရဒါကိုလည်းယူရလုပ်တာပါတယ်နော်နောက်တစ်ခုကတော့ဒီနှစ်သက်အကျိုးကာလမှာလုပ်တဲ့ဒီကောင်းမှုကုသိုလ်ဒီလာမဲ့နှစ်သက်မှာလည်းပဲနော်ရွှင်လန်းကြမ်းမာမာနဲ့ပါတီရဲ့အကျိုးနိုင်ငံတော်ရဲ့အကျိုးမျိုးဘာသာသားရဲ့အကျိုးကိုနော်ပို့ပြီးတော့ကိုစိတ်တပြားရွှင်လန်းကြမ်းမာချမ်းသာစွာနဲ့အားသက်တွေကိုလုံနိုင်ဖို့ဆိုတဲ့ဒီရွေချက်လည်းပါအဲ့ဒီရွေချက်တွေနဲ့မနေ့ကတော့အပြည့်အဝကြိုးမှပြီးတော့လုပ်လိုက်တာအဲ့တော့ဘာဖြစ်လို့လဲဆိုတော့ဒါနှစ်တိုင်းလို့တိုင်းပြည်မှာဘယ်တိုင်းပြည်ဖြစ်ဖြစ်ငြိမ်းချမ်းရေးနဲ့တည်ငြိမ်အေးချမ်းရေးဟာနော်ဒီနိုင်ငံရေးစီးပွားရေးလူမှုရေးစသဖြင့်ဘက်စုံဖို့မျိုးတိုးတက်ရေးအတွက်အခြေခံလိုအပ်ချက်နော် Peace and stability is the prerequisite for the all-round development of every country ဒါ principle ပဲ
အဲ့တော့တိုင်းပြည်နိုင်ငံတော်မှာငြိမ်းချမ်းရေးကိုစင်ငယ်လုံနိုင်လို့ပို့ပြီးတော့လုံနိုင်မယ်လို့နော်ယုံကြည်တယ်နောက်တစ်ခုကတော့ဖွံ့ဖြိုးတိုးတက်ရေးပေါ့နော်တိုင်းပြည်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးပြည်သူရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက်လည်းပဲအင်းတိုင်းအားတိုင်းလုပ်ကြတော့ဒေသအပြန့်နှံ့ငြိမ်းချမ်းရေးဖြစ်ထွန်းရေးနဲ့ဒီငြိမ်းချမ်းရေးဖြစ်ထွန်းရေးနဲ့တစ်ဆက်တည်းပဲဒီနေအေးချမ်းရေးဖြစ်ပြီးတော့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ဖို့ချိတ်ဆက်ပြီးတော့လုပ်နိုင်မယ်လို့လည်းညွှန်မှန်းတယ်အဲ့ဒီလုပ်ငန်းတွေကိုဒါမဲ့နှစ်သက်မှာမြန်မာနိုင်ငံနော်တွတ်တော်အဖွဲ့အစည်းအစစ်နော်နိုင်ငံတော်သမ္မတနော်ဒီရဲ့ဥဆောင်မှုနဲ့အညီနော်ခုနပြောတဲ့တိုင်းသားစည်းလုံးညီညွတ်ရေးနိုင်ငံတော်ငြိမ်းချမ်းရေးနိုင်ငံတကာနဲ့ပုံမှုကျေပြန့်တဲ့နှဆိုင်တဲ့ပူးပေါင်းဆောင်မှုတွေရပြီးတော့နော်စီးပွားဖွံ့ဖြိုးတိုးတက်ရေးကိုစင်ငယ်လုပ်နိုင်မယ်လို့ညွှန်မှန်းတဲ့ဖြစ်တော့အဲ့ဒါတွေလုပ်နိုင်ပါစေလို့လည်းဆုတောင်းပါတယ်နော်ဆန္ဒလည်းပြုပါတယ်ဒီလူလူတရားလုံးဟာလည်းပဲလာမယ့်နှစ်သက်မှာနော်ဒီလိုကျွန်တော်တို့မျိုးပါတာသာသနာတိုင်းကျိုးပြည်ကျိုးဖွံ့ဖြိုးမှုငြိမ်းချမ်းရေးနဲ့နိုင်ငံသားဆက်ဆံရေးနဲ့နိုင်ငံအသီးသီးနဲ့ global supply chain မှာချိတ်ဆက်ပြီးတော့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းစဉ်တွေကိုလုပ်နိုင်ပါစေအောင်မြင်တိုးတက်ပါစေလို့ဆန္ဒပြုပါတယ်နော်နိုင်ငံတော်သမ္မတကြီးရဲ့ဘုံမှုကြီးမအောင်လိုက်နော်တောက်လျှောက်ဒီလိုမွန်မြတ်တဲ့ရည်မှန်းချက်ကိုစင်ဆက်မပြအစဉ်ဒီဇိုင်းနဲ့အတုံခွန်ဆိုင်ကြိုးပမ်းရှေ့ဆောင်နေတဲ့လုပ်ငန်းကြီးကလည်းသမ္မတကြီးတွေနဲ့ပုံပို့ပြီးတော့အောင်မြင်တိုးတက်တဲ့လုပ်ငန်းကြီးမုံမြင့်နဲ့တောက်လျှောက်လုပ်နေတဲ့ဒီလုပ်ငန်းစဉ်တွေပုံပို့တိုးတက်အောင်မြင်အောင်ရှေ့ဆောင်နိုင်ပါစေလို့လည်းဆန္ဒပြုပါစီစဉ်ရတော့တကြီးပူဇော်ပွဲကျင်းပတဲ့ရွယ်ချက်နော်ပြီးတော့လူကြီးတွေရဲ့ဩဘာဒစကားနောက်ပြီးတော့ဝန်ထမ်းတွေကိုစုကြီးပေါ့နော်တနေ့လုံးသူတို့လောက်လာရတဲ့နဲ့ပတ်သက်ပြီးတော့နိုင်တဲ့လောက်ပေါ့စုကြီးပေးတယ်လူကြီးများကိုလည်းပစ္စည်းနဲ့ကြော့တယ်ပေါ့နော်အဲ့တော့ခုနပူဇာပေါ့နော်သူတို့ရွယ်ချက်တင်းနဲ့လောက်တာဖြစ်ပါတယ်ဒီကြီး9ခုရှိရလေ9ခုကနေပြီးကြောက်တစ်မျိုးလောက်ကြတာပေါ့ဝမ်းသာပီတီကတော့လူကြီးတွေရဲ့ဟလာဩဝါဒစကားလည်းကြားရတယ်ဝန်ထမ်းတွေရောကော်မတီတွေရောနော်စုံညီလာကြတယ်နောက်ပူဇော်ခံတဲ့လူတွေလည်းစုံညီလာကြတယ်နောက်ပြီးတော့အားလုံးဒီမှာဝိုင်းပြီးတော့ဟောတရေရတစ်မျိုးပေါ့ဌာနတစ်မျိုးနဲ့စားကြတော့ကြတာဒီပီတီကတော့တစ်နှစ်တစ်ခါဒီပီတီရဖြစ်ရပါတယ်မျိုးသမီးကော်မတီကစခဲ့တာပဲဒီ23ကြိမ်မြောက်ပေါ့ဒီဘက်ကပေါ့နော်အဲ့တော့တစ်နှစ်တစ်ခါကျမတို့ကကြံအချိုကာလမှာလုပ်ပါတယ်နော်အဲ့တော့ဒီဟာကျမတို့ရဲ့ဟလာလူကြီးရောကြော့ခံရောကြော့တဲ့လူရောဝန်တန်းရောအားလုံးကပြည့်စုံနဲ့ကျမတို့တို့ထောက်ပံ့ပေးတယ်နော်ပြီးတော့ကြော့ခံပစ္စည်းတွေကိုလည်းအသက်ကန့်သတ်ထားတာပေါ့85အထက်တွေကိုကျမတို့ဒီနေ့ဆို40ရှိတယ်ပေါ့နော်အဲ့ဒီလိုမျိုးပြည့်စုံလေးလုပ်ပေးနိုင်တယ်ဒီနေ့ကတော့ပိုးပြီးလူကြတန်းကြတာတွေများတဲ့အတွက်ကြောင့်ပိုးပြီးပီတိဖြစ်ရပါတယ်နော်နှစ်စဉ်လဲနောက်24 25ကယ်ရီလောက်သွားမှာပါပဲနော်ကဲကျမတို့ရှိမှာဆိုလို့ရှိရင်တိုင်းသားစလုံးချင်းပါတီမှာဆိုလို့ရှိရင်နှစ်စဉ်နှစ်တိုင်းအစဉ်လာမပြတ်ရေးရတယ်အားလုံးကနေပြီးတော့ရေးရနေအားလုံးကနေပြီးတော့တစ်နှစ်ကိုတစ်မျိုးစီနဲ့တစ်ခုတယောက်တစ်မျိုးစီနဲ့အားလုံးကျွေးပါတယ်လူကြီးသူမများလည်းကာရဝပြုတဲ့လက်ဆောင်တွေလည်းပေးပါတယ်အကုန်လုံးအားလုံးဒီလိုလုပ်ရတဲ့အတွက်လည်းတိုင်းပြည်ဝမ်းသာမိပါတယ်နောက်မှာကိုယ့်ရဲ့ပါတီဝင်လူကြီးတွေအဲ့ဒါမှာတက်တော်ရကြရှေ့ပြီးတော့ကျမ်းမာပြီးတော့ပါတီရဲ့အကျိုးကိုနိုင်ငံရဲ့အကျိုးကိုထမ်းဆောင်နိုင်တဲ့ပါတီဝင်တွေဖြစ်တဲ့အတွက်ကြောင့်အားလုံးလေးစားလဲဂုဏ်ယူပါတယ်လေးစားစားလဲဂုဏ်ပြုပြီးကာရဝပြုပါတယ်အားလုံး